crop organic farm က farm startup ဆက်လုပ်တာတော့2016နိစမ်းပိုင်းမှာfarm ကိုစပြီးတော့ပါတယ်ပြုပြင်ပါတယ်ရှင်ကျွန်တော် farm ကိုအခုစဖွင့်လာတော့2018 January လမှာစဖွင့်ပါတယ်အခုဆိုရင်တစ်နှစ်ခွဲကျော်ပါပြီရှင်စဖွင့်ဖြစ်တဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ farm ကပြင်ဦးမြေမှာရှိတဲ့ဒီကနော်ကြီးမျိုးသားကနော်ကြီးဥယျာဉ်เนี่ยนี่หน้ามาရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့ farm ရဲ့အနေအထားကပြည်ဦးလွင်မှာလာနေတဲ့သူတွေဘူလာကန်တော်ကြီးဝင်လာနေတဲ့သူတွေအတွက်ကျွန်တော် farm မှာ organic knowledge တွေပေါ့เนาะ organic farming knowledge တွေပေးဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့ farm လေးထောင်ပြတာဖြစ်ပါတယ်ရှင်ခုတော့ဒီ2016တိုင်ငယ်မှာကျွန်မသားလေးနဲ့ဟွာပေါ့ခီးထွက်ရင်းနဲ့အဲ့ဒီအချိန်မှာကျွန်တော်တို့ farm ကလည်းဘာမှမပြင်ဆင်ရသေးတဲ့အချိန်မှာကန်တော်ကြီးက traffic တွေကိုစောင့်ရင်းနဲ့ကားပေါ်မှာကျွန်တော်တို့ပြောတာကဒီကန်တော်ကြီးလာတဲ့ဧည့်သည်တွေများကျွန်တော်တို့စီကိုလာရင်မမေးကွက်ဆန်လေးတော့ရမှာပဲဆိုရဲကလေးကနေရလိုက်တဲ့ idea လေးကိုကျွန်မဒီသားလေးကို set up လေးလုပ်ပေးချင်တာလည်းပါပါဆိုတော့သူကလည်းဟို farm ဆိုတဲ့ဟို family farm ဆိုတဲ့ game လေးတွေလည်းဆော့အဲ့ဆိုရင်လည်း organic farm လေးလုပ်ရင်သားတို့ဒီလိုကွက်ဆန်လေးတောက်ရင်ရနိုင်တယ်ဆိုရဲကလေးကရတဲ့ရည်ရွယ်ချက်လေးနဲ့ကျွန်မဒီ farm လေးစပစ်တာပါစာပြည့်ရင်းနဲ့ကျွန်မဒီ farm ပေါ်မှာလည်းပို့ပြီးတော့စိတ်ဝင်စားပြီးတက်ဝင်ယုံကြည်တဲ့အတွက်ကြောင့်ကျွန်မတို့ဒီ farm ပေါ်မှာorganic ဟိုတွေပဲအပြင်နေပဲစိုက်မယ်နောက်ပြီးတော့ဒီ organic နည်းပညာတွေကိုအခုလာလဲတဲ့လူတွေဒီ farm ကိုလာလဲတဲ့လူတွေရရှိချင်တဲ့ဆိုရင်ရွေးချင်တဲ့ကျွန်တော်တို့ဒီ organic နည်းပညာတွေဖြန့်ဖြူးပေးစေချင်တဲ့ရည်ရွယ်ချက်ရဲ့နောက်တစ်ခုကကျွန်တော်တို့နိုင်ငံမှာအခုဆိုရင်စားတောက်တွေစားနေတာတွေရှိပါတယ်ဟာမှစိတ်ချစက်ချနဲ့အပေါ်မှာဓာတ်ရုပ်ကင်းစင်တဲ့စားတောက်တွေစားလို့စားဖို့အတွက်ကိုကျွန်တော်တို့ကတောက်တနေရာဖြည့်ဆည်းပေးနိုင်တဲ့ဒီပေါ့နော်ပိုဓာတ်ရုပ်ဆေးတွေပိုသက်ဆေးတွေကင်းစင်တဲ့စားတောက်တွေဖြစ်ဖို့ကျွန်တော်တို့တောက်တနေရာဖြည့်ဆည်းပေးလို့ရည်ရွယ်ချက်နဲ့လည်းကျွန်တော်တို့ farm ကိုစတင်တာဖြစ်ပါတယ်။ Okay ကျွန်တော်တို့ခြံမှာအဓိကတော့ခြံလာလေလေလူတွေအတွက်ကတော့ strawberry ရာသီမှာဆိုရင် strawberry picking လုပ်လို့ရမယ်။နောက်ငကမောက်ရာသီဆိုရင်ငကမောက်သီးကိုခုကိုယ်တိုင်ခုလို့ရတယ်လို့အဘရဒီရာသီလိုက်သီးနှံနေရှိမယ်ကျွန်တော်ကျန်မှာနောက်တစ်ခုကကော်ဖီရဲ့မကဒေးမီယာတို့နှိရှိနေနေလည်းရှိပါတယ်အဲ့တော့ဒီဖမ်းမှာရှိရဲ့သီးနှံတွေကိုဖမ်းဖို့လာလေတဲ့တွေစားသုံးနိုင်လို့ပဲကျွန်တော်ရန်ကုန်မှာရှိရဲ့ farmers market မှာလည်းကျွန်တော်တို့အတက်တိုင်းကိုရောင်းချပေးပါတယ်နောက်ပြီးတော့ကျွန်တော် e-commerce လို့ခေါ်တဲ့ online အနေနဲ့ကျွန်တော် order လက်ခံပြီးတော့customer service ကို door to door service ပေးပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဒီ pool marketing နဲ့လက်ဆက်တဲ့သီးနှံတွေကိုcustomer ရစီတိုက်ရိုက်ရောင်းချတဲ့ခါလည်းလုပ်ပါတယ်နောက်တစ်ခုက value added product လို့ပြောရဲကျွန်တော်တို့ဒီအသီးထန်တွေဆိုတာကရေရှည်ထားလို့ fresh ဖြစ်တဲ့အတွက်ကြောင့်ရေရှည်ထားလို့မခံတဲ့အတွက်ကြောင့်ကျွန်တော်တို့တစ်ခါဟိုဟာအရန် season အရန်ဖြစ်တဲ့ခါကြာလို့ရှင့်အများကြီးထွက်တဲ့ခါမှာကျွန်တော် value add product ဆိုပြီးတော့ရေရှည်ထားလို့ရအောင်လို့ product တွေထုတ်တာရှိပါတယ်ဒီလို value add product တွေကိုလည်းကျွန်တော်တို့ခုစတင်ထုတ်လုပ်ပြီးတော့ဒီကျွန်တော်တို့ရဲ့သုံးဆွဲတဲ့ဒီသူတွေကိုပြန်ပြူပေးဖို့ season လည်းရှိပါတယ်ရှင့်ရှိလုပ်ငန်းအခြေအနေကတော့ကျွန်တော်တို့ farm မှာvisitor ဟိုပေါ့နော်အဓိကကံကောင်းတာတော့ကျွန်တော်တို့ကဒီကနော်ကြီးနဲ့နေတဲ့အတွက်ကြောင့်ဧည့်သည်ကတော့အငဲမပြတ် farm visitor အများတန်းရှိနေပါတယ်ဆိုတော့ကျွန်တော်တို့အဓိကတော့ farm visit လာတဲ့လူရှိတယ်နောက်ပြီးတော့ကျွန်တော်တို့ဒီ fresh အသီးနှံတွေရောင်းတဲ့လုပ်ငန်းလေးရှိမယ်နောက်ပြီးတော့ value added products ရောင်းတဲ့လုပ်ငန်းလေးရှိတယ်လို့ကျွန်တော်တို့ contract farming လို့ခေါ်တယ်ကျွန်တော်တို့ရဲ့ organic farm ရဲ့ knowledge တွေကိုကျွန်တော်တို့ဒီ contract လုပ်ထားတဲ့ farm အခုလက်ရှိတော့ကျွန်တော်တို့ farm နှစ်ခုရှိပါတယ်ဒီ farm နှစ်ခုကိုကျွန်တော်တို့ရဲ့ knowledge sharing လုပ်တယ်နောက်သုံးစီကနေပြီးတော့ထွက်တဲ့ဒီကျွန်တော်တို့ရဲ့စနစ်တကျစိုက်ပျိုးထားတဲ့ဒီ organic သီးနှံတွေကျွန်တော်တို့ဒီပြန်ဝယ်ပြီးတော့တို့နဲ့အတူ contract လုပ်ထားတဲ့လုပ်ငန်းလေးတွေရှိရပေါ့နော်ဒါမျိုးလေးအခုလက်ရှိဆောင်ရွက်နေတာရှိပါတယ်ရှင်နောက်ကတော့ကျွန်တော်တို့ကအခု coffee အပင်နေရာနောက်နှစ်ဆိုရင်လည်းထပ်ပြီးသီးနှံတွေထွက်တော့မှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ coffee production လုပ်ဖို့စီစဉ်ရှိနေနောက်ပြီးတော့ဒီကျွန်တော်ပြင်ဦးလွင်ဆိုတာကသီးနှံပေါ်တဲ့ဒေသဖြစ်ပါတယ်ဒါကြောင့်မို့တချို့ farm တွေဆိုလို့ရှိရင်အရန်နှမျောဖို့ကောင်းပါတယ် labor charge ကအရန်ဈေးကြီးလို့ဆိုပြီးတော့ရောင်းတဲ့ဈေးထက်ဈေးကြီးတယ်ဒါကြောင့်မို့တို့တွေက waste ဖြစ်သွားတဲ့ဟာတွေရှိရယ်ဆိုကျွန်တော်ဒီ fresh သီးနှံတွေကိုကျွန်တော် powder လုပ်ပြီးတော့fruits and vegetable powder ပေါ့နော်အဲ့လို production လုပ်ဖို့အတွက်လည်းရည်ရထားတာရှိပါတယ်ရှင်ခုလက်ရှိပေါ့နော် one to watch program ကနေကျွန်တော်တို့2018နှစ်ကုန်ပိုင်းလောက်ကစတင်ပြီးစကားပြောပါတယ်ဒီလို program လေးရှိတယ်လို့ပြောတဲ့စီမှာကျွန်တော်တို့အနေနဲ့စိတ်ဝင်စားမှုလည်းရှိရယ်အဓိကတော့ကျွန်တော်တို့က international practice တွေအများကြီးလိုပါတယ်ကျွန်တော်တို့ဒီလို international အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ရဲ့ဒီမှာပြမှာရှိတဲ့စိုက်ပျိုးရေးနည်းပညာတွေကခင်မိတဲ့စနစ်တွေဒီစနစ်တွေ knowledge တွေသာရရင်ဒီထက်ပိုပြီးတော့ကြကြပြင်းပြင်းဆောင်ရွက်နိုင်မယ်ဆိုရည်ရွယ်ချက်နဲ့ကျွန်တော်ဒီ one to watch program မှာပူးပေါင်းဆောင်ရွက်တော့အကျိုးအမြတ်လည်းအများကြီးကိုရပါတယ်ရှင်